ဒီခါမြောက်ပြီးတော့ဖို့ account operation ကတော့ခါနေပြီကကျွန်တော် Windows 10 Windows 11 ထဲမှာကျွန်တော်တို့ internet ကိုတော့ကျွန်တော်အသုံးပြုခဲ့တယ်။ဒီတိုင်းလေးပဲကျွန်တော်တို့ပုံမှန်သုံးစွဲနေတဲ့ internet ကတော့နေသိနေမှာကိုနေပြီကလုံခုံဖို့ဆိုတာကတော့နေပြီကအပရာခက်တယ်။ဆိုလိုစားနေပြီကကျွန်တော်တို့ internet activity ကိုစောင့်ကြည့်လို့ရနိုင်ပါရဲ့နော်။ဆိုကအဲ့ဒီအတွက်ကျွန်တော်တို့အကောင့်ဆုံးတစ်ခုကတော့နေပြီကကျွန်တော်ဒီ VPN ကို grok ခံပြီးကအသုံးပြုလိုက်စရာအကောင့်ဆုံးမှာဖြစ်တယ်။ကဲဆိုကနေပြီကျွန်တော်တို့ဒီအာ Windows 10ဒီ Windows 11ထက်မှာVPN ကိုနေပြီးစရာမျိုးတဲသုံးဖို့လေးပါရဲ့နော်။ကျွန်တော်အနေနဲ့ကိုတင်နေတာမှာအခါပုရှစာဟောတော့နေပြီကအခါလွယ်လေး Friday 3စာလေးဟိုအဆန်ပြေ Friday ဒီတဲလေးလုံး VPN ပါရဲ့နော်ကျွန်တော်ကိုတော့ကဲဆိုကVPN ရှိကိုကျွန်တော်စံမျိုးတောင်းသုံးဖို့လေးပါရဲ့နော်ပထမဆုံးအနေနဲ့ကျွန်တော်ဒီ software ကိုနေပြီး internet ကနေပြီး download လုပ်တဲ့အတွက်နဲ့ဒီ browser တစ်ခုဖန်ပြီးကျွန်တော်က download ပါရဲ့နော်ကျွန်တော် browser တစ်ခုဖွင့်လိုက်တယ်အဲကောင်တော့ Microsoft Edge ပါရဲ့နော်အဲ assembly စာတစ်ခုသုံးလိုက်ပါနော်ဒီနောက်ကျွန်တော်တဲရလေးလုံးလေးထိလိုက်ပါနော် enter ခေါက်လိုက်ဆိုကမှ text မှာပေါ်လာလိမ့်မယ်တဲရလေးလုံးပါလဲ okay ကျွန်တော်ဒီကောင်ကိုဖွင့်လိုက်မယ်နော်အဲ့ဒါမှာကျွန်တော်ကဒီ window အတွက်ပါရဲ့နော်ကဲ window ဆို window အတွက်ပြီးအဲ့ဒါမှာ mouse ကို click ဖိလိုက်မယ်โอเคသူ download ဆွဲနေနေမယ်နော်တယ်လီလုံးကြီး VPN ရဲ့ authorship တွေကတော့သူကအများကြီးပါပဲ internet မှာကိုမ internet 344တော့ကိုအတွက်လုံခုံရပိုင်းနေပြီကရောင်းတဲ့ performance ပိုင်းရာပြောဆိုလေတစ်ခါ VPN တဲ့စာကတော်တော်လေးကိုအဆန်ပြရဲတော်တော်လေးကိုလေရောင်းနေလို့ pro ရာပါရဲ့နော်ပြီးကပုံမှန်တော့တမတော်ရဲ့စာကသူကနေပြီးကဒီနဝ response လောက်စာကနေပြီးပေါ်ပြီးကလေမနနေလို့ pro ရာပါရဲ့နော်그래서ကျွန်တော်ဒီကောင်ကို download လုပ်ပြီးခါဆိုခဲ့ download လုပ်ပြီးခါဆိုကနေပြီးခဲ့ကျွန်တော်ကဒီ start button က start button ရဲ့ e ကိုဖိလိုက်မယ်နော်ပုံစံ file explorer ကို process ရနော်ကဲနာမှာကျွန်တော် internet download ဆိုလိုက်တယ်အရှာလောက်ဒီဇိုင်းနေပြီးခဲ့download လို့ခေါ်တဲ့ folder ထဲမှာရှိပါရနော်ကဲကျွန်တော် double click လုပ်ဝင်လိုက်တယ် okay ကျွန်တော်ကောင်နေပြီးခဲ့ double click ဆက်ပြီးလိုက်တယ်ပါရနော်Okay ကျွန်တော် share ဆောင်ပြလိုက်နော်ကျွန်တော်ဒီ cloud flare ဒီ daily long VPN ကို download လုပ်တယ်ကျွန်တော် next ကိုဆက်ပြီးမယ် install ကိုပြီးမယ်ကျွန်တော်တော့ဆောင်ပြရဖို့ပါရနော်ဒီကကျွန်တော်ကမှ computer shutdown ပါရနော် install လုပ်ဖို့အတွက် yes yes ကိုပြီးလိုက်တယ် okay ဒါမိကဆိုကကျွန်တော်က finish ကိုပြီးလိုက်မယ်နော်ဆိုကဒီ notification bar tab မှာဟိုတစ်ခုပေါ်လာပါရနော် watch web ဆိုပြီး okay ကျွန်တော်ကအဲ့နာမှာnext ကိုကျွန်တော်ဆက်ပြီးမယ်သူရဲ့ဒီသဘောတူညီချက်ပါရနော် our commitment to privacy commitment to privacy ကဲဆိုရင်နာမှာ accept ကိုကျွန်တော်ပြလိုက်မယ်နောက်ဆောင်လိုက်ဒီကျွန်တော်က close ကိုကျွန်တော်ပြလိုက်မယ်one thing ကိုဆက်ပြလိုက်ဖို့ပါရနော်ကျွန်တော်နောက်ဆောင်လိုက်တော့ကျွန်တော် memorandum ကနေဒီအချိန်မှာပြီးကျွန်တော် play လုပ်ပါပဲနော်ကဲကျွန်တော်ဒီVPN ကိုနေပြီးကျွန်တော်ချိန်ချလိုက်ရပါတယ်နော်ကိုမအဆိုင်ပြောစရာတခုကိုကျွန်တော်ကဆက်သွန်းလို့ရပါတယ်နော်ကျွန်တော်ဒီ internet ထက်မှာလုံလုံကုန်ကုန်နဲ့ကိုမသုံးစရာရှိစရာကိုသုံးလို့ပါပဲနော်ဒီကအားလုံးဆက်ပြီးနေပါစေလို့ညွှန်လန်းပါတယ်ဗာလီစောပါ